ပါဒီလိုအခက်အခဲတွေရှိပါတယ်ပေါ့နော်ဥမာကျွန်တော်ဟိုအိမ်ထောင်စုမှာအဖရဲ့နာမည်ကအဖရဲ့နာမည်နဲ့အဖရဲ့မပုံတင်မှာထည့်ထားတဲ့နာမည်ကနည်းနည်းပါးပါးလွဲနေလဲကျွန်တော်ကဒီမပုံတင်လုပ်ဖို့အခက်အခဲအများကြီးရှိတာပေါ့နော်ဘယ်လိုမှအလုပ်ပေးလို့မရအောင်ဆိုတာကြီးကျွန်တော်ကြုံတွေ့ခဲ့ရတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကဟိုပြန်လှုပ်တဲ့အခါမှာလည်းဟိုဘယ်လိုပြောမလဲအချိန်နည်းနည်းကြာပြီးတော့အချိန်ဆွဲပေးတာတို့ယုံခဏခဏချိန်ပေးတာတော့အမျိုးလဲကြုံတွေ့ရတာပေါ့နော်မပုံတင်လုပ်တဲ့အခါမှာကျွန်တော်လှုပ်တော့ကြတော့အမျိုးအချိန်နဲ့အကြာကြီးဆွဲပေးတာတို့ရှိပါတယ်ပြီးလို့ရှိရင်ဟိုငွေကအဲ့လောက်ဟိုမှာ1000တစ်ခါသွားလိုက်ရင်1000ခွဲလောက်တော့အရင်ပေးထားလိုက်အောင်1000ခွဲအမျိုးချိန်ပြီးတော့ကျွန်တော်လည်းအမျိုးကြီးတောင်းတာမျိုးတော့ရှိတာပေါ့နော်ဒီကိုကာလာမှာဆိုပူဆိုးတာပေါ့နော်ကျတို့ဟိုထောက်ခံစားရပိုင်းညာယူတဲ့အချိန်မှာလဲကျတို့မပုံတင်မရှိဘူးဆိုရင်တို့ကမလုပ်ပေးပေါ့နော်ကျတို့အုတ်ထားတွေအုတ်ချိုးရီမွေးတွေပေါ့နော်မပုံတင်လူတယ်ပြီးလို့ရှိရင်ကျတို့ရဲ့ဒီ license ပုံရပိုင်းအမျိုးကြီးတောင်းတာပေါ့နော်အမျိုးကြီးအရင်ကတော့ရှိခဲ့ပူတာပေါ့နော်ဒါပေမဲ့အခုဒီနောက်ပိုင်းမှာကျတော့အဲစင်ကောက်တော့ကလည်းကျွန်တော်အတူလေးအတွက်ပါကျွန်တော်ကထည့်ပေးလိုက်တာပေါ့နော်သူလည်းအခုထိအတူအဖေရဲ့မပုံတင်နာမည်နဲ့သူအိမ်ထောင်စုနာမည်ကကွဲနေလို့အခုထိမလုပ်လို့မရဘူးသူကအခုတက်ကတူတော့မှပွဲတော်ပြန်ရတော့မယ်အခုထိမပုံတင်မရတဲ့အမျိုးခက်ခဲတအားဖြစ်နေလို့ကျွန်တော်ကအဲ2018နှစ်တုန်းကအမျိုးစင်းနေလိုက်ကောက်တော့ကျွန်တော်ကထည့်ပေးလိုက်တာအခုထိမရတဲ့အခုနောက်တော့ကျွန်တော်သူ့ဖုန်းဆက်မေးကြည့်တယ်မပုံတင်ရပြီလားဆိုမရသေးဘူးတဲ့အခုထိမရသေးဘူးအမျိုးကြီးကျွန်တော်ပြောချင်တာကကျွန်တော်ဒီမပုံတင်လုပ်တဲ့အခါမှာလည်းဘယ်လိုပြောမလို့မြန်မာနိုင်ငံသားတယောက်ပြီးတာ session နေပြီပြီဆိုရင်ကျွန်တော်ကမြန်မာနိုင်ငံသားတယောက်အဖြစ်ကျွန်တော်အတိမတ်ပြုခံရမယ်အတိမတ်ပြုခံရဖို့ဆိုတာကကျွန်တော်ကမပုံတင်ဘောနော်မပုံတင်ရှိရမယ်ပြီးရင်အိမ်ထောင်စုဝင်တယောက်အဖြစ်ကျွန်တော်ကအတိမတ်ပြုခံရမှာပေါ့နော်အဲကြောင့်အခုကျွန်တော်ဒီမပုံတင်ရှိတဲ့လူတွေရောပြီးရင်အိမ်ထောင်စုမလုပ်ရတဲ့လူတွေအတွက်ရောကျွန်တော်ကတကယ်ပဲဒီလိုမျိုးယူအောင်မှာကွင်းစင်းပြီးတော့ကျွန်တော်တို့ data တွေကောက်ပြီးတော့လုပ်ပေးဖို့ကျွန်တော်ကအကြံပြုချင်ပါတယ်လို့